โอเคဒီကျင်းကမ်းသာမှာကျွန်တော် strategy ပတ်တိုင်ရဲ့ကျွန်တော်ရှေ့ရတွေ့ခဲ့တဲ့အခက်အခဲနှစ်ခုတည်းရလို့ဆောင်ရမယ့်အချက်နှစ်ခုတည်းရပေါ့လေပထမပိုင်းလေးကိုကျွန်တော်တို့ဖြူကြည့်လိုက်ပထမပိုင်းလေးဒီရလေးကိုဖြူကြည့်မယ်နော်ဒီပထမပိုင်းလေးကိုကျွန်တော်ကိုယ်ရေးပြင်ရေးတဲ့အချိန်မှာမိတ်ဆွေကနားလေးကိုနားလေလို့ဆိုပြီးပြီးပြီလို့မထင်နဲ့ဒါလေးကကျွန်တော်ကတစ်ဆင့်စီပြခြင်းလို့ဒီအောက်ကအဆင့်ကိုနှစ်ဆင့်လုံးပြီးမှလာလဲကျွန်တော် strategy pattern နားလဲလို့ပြောလို့ရမှာလေနော်အဲဒီပထမအဆင့်လေးနားလဲအောင်လည်းဘာမှအဆင့်မရှိပါဘူး strategy pattern ဘာမှလုပ်လို့မရပါဘူးလို့ထင်မှာဆိုလို့နေနော်โอเคနံပါတ်1ကကျွန်တော်က strategy pattern enable ဒီမှာကျွန်တော်ဒီနှစ်ချက်ကိုပြန်ရှင်းပါနော်ဒီနှစ်ချက်ဟဲ့ဒီအချက်ရယ်အောက်ကအချက်ကြီးရယ်ပေါ့နော်အဲ့နှစ်ချက်ကိုပြန်ရှင်းပါရှင်းဖို့အတွက်ကျွန်တော်ပထမဆုံးအချက်လေးကိုပြန်ရှင်းမယ် strategy pattern မတူညီတဲ့ algorithm တွေကို programmer တိုင်းမှာပြောင်းလဲပုံရစေနိုင်တယ်ဆိုကြပါတော့ကျွန်တော်က notify ဆိုရယ် interface တစ်ခုရှိမယ်ပေါ့အဲ့ဒီ interface မှာကျွန်တော်ကimplement လုပ်ထားတဲ့ email notify phone notify app summer notify ဆိုတဲ့ class တုံးခုရှိလိမ့်မယ်အဲ့ class တုံးခုလုံးက notify ဆိုတဲ့ interface ကို implement လုပ်ထားတယ်ဒီတော့ကျွန်တော် program run time မှာတော့ဒါမိတ်ဆွေပို့တော့ပေါ့အောင်လို့ကျွန်တော်ပြောပြမယ် notify ဆိုတော့ကျွန်တော်တင်ပေးမှာဗျာကျွန်တော် website မှာ register လုပ်ထားတဲ့ user အားလုံးကိုသင်ခန်းစာအတစ်တင်ပြီဆိုပြီးတင်လန့်ပေးလိုက်ခြင်းလားပြီးတဲ့အချိန်မှာတချို့ user တွေကသူက register လုပ်ထားခဲ့ရသူ့ကိုတင်ပေးရင် email နဲ့ပဲတင်ပေးပါတချို့ user တွေကကြတော့ register လုပ်ထားကြတယ်သူ့ကိုတင်ပေးရင်ဖုန်းနဲ့ပဲတင်ပေးပါဆိုပြီးတော့သူ email မသုံးဘူးပေါ့ဖုန်းပဲသုံးတယ်ပေါ့တချို့ user တွေကကြတော့ဖုန်းကနားကြီးရဲ့အလုပ်ရှိလို့ဆိုပြီးတော့ SMS နဲ့ပဲတင်ပေးပါဆိုပြီးတော့စသဖြင့်ပြောထားတာရှိတယ်အဲ့တော့ကျွန်တော်တို့ကတင်ချက်လက်တစ်ခုကိုကျွန်တော် website ကနေပြီးတော့ထုတ်လွှင့်ခြင်းပြီး notify လမ်းလုပ်ခြင်းပြီးပြည့်တက်ဒီအားလုံးကိုတင်လမ်းပေးပြီးခြင်းပြီးဆိုရင် message တစ်ခုပို့ဝင်နေတယ်မဟုတ် okay တော့ပို့မဲ့ message ကိုရေးချပြီးရင်၎င်း message ကို user type ကိုလမ်းယူuser ကပါလေသူ register လုပ်တော့ email နဲ့ notify လုပ်ဖို့ပြောထားတာဒါဆိုရင်ကျွန်တော်က message ကို email နဲ့လမ်းပို့နောက်ထပ် user တယောက်နောက်ထပ် user တယောက်လည်းသူကကျွန်တော်စစ်မယ်သူက register လုပ်တော့သူ့ကို notify လုပ်ဖို့ဖုန်းနဲ့ notify လုပ်ခိုင်းတာလား email နဲ့ notify လုပ်ခိုင်းတာလားဖုန်းနဲ့ဆိုဖုန်းနဲ့ notify လမ်းလုပ်ပြီးရင်ဒါမှမဟုတ် SMS နဲ့ဆိုရင် SMS နဲ့ notify လမ်းလုပ်ဥပမာ user အယောက်900လောက်ရှိမယ်900လောက်ကလည်းမတူညီတဲ့ notification style ကိုရွေးထားမယ်ကျွန်တော်ကတော့ email နဲ့မှာကျွန်တော်ကတော့ဖုန်းနဲ့မှာကျွန်တော်ကတော့ SMS နဲ့မှာအဲ့တော့ကျွန်တော်တို့ကဒီလုပ်ငန်းတွေကိုအဖြစ်မြအောင်ဆိုပြီးတော့ notify ဆိုတဲ့ interface တစ်ခုတည်ဆောက်တယ်ပြီးတော့ကျွန်တော် user ရဲ့အသုံးပြုတဲ့ algorithm အားလုံး user ရဲ့အားလုံးအသုံးပြုတဲ့ notification style တွေကိုဒီမှာလာပြီးတော့ interface ကို implement လုပ်ပြီးလာတတ်မှတ်ထားတယ်ဖုန်း email sms okay လားပြီးမှကျွန်တော်တို့က user တယောက်ချင်းပြီးပုံမူတည်ပြီးတော့ sorry user တယောက်ချင်းပြီးပုံမူတည်ပြီးတော့ database ကနေဆွဲထုတ်လာတဲ့ user ရဲ့ notification style တွေပုံမူတည်ပြီးလမ်းပြီးတော့ email ဖုန်း sms ဆိုပြီးတော့တော့ဘယ်လိုလဲလိုအပ်တဲ့အချိန်မှာလိုအပ် user ရဲ့ view ချထားတဲ့ notification style ပုံမူတည်ပြီး message တွေလန်းလန်းပို့ရပေါ့အဲ့တော့တည်းပြောရတာမျိုးဆိုတဘောပေါအောင်လို့မျှော်လင့်နေတယ်ဒါပေမဲ့ဒီ mechanism ကတော်တော်ခက်တယ်တော်တော်ခက်တယ်ဆိုတော့တော်တော်ခက်တယ်ဆိုတော့ကိုယ့်ဘာလို့လုပ်ဆိုရင်ကျွန်တော်ကကုတ်ကတော်တော်ရေးယူရမှာလေနော်ဒါပေမဲ့ဒါလည်းဒီမိတ်ဆွေဒီတိုင်းလည်းတစ်ဆက်တည်းရေးမြင်ရေးပြီးပေါ့မကိုဘောက်ကိုလုပ်တဲ့အချိန်ညာဒါကတော့အဆုံးအမပြောခဲ့တဲ့အတိုင်းပဲ strategy pattern တွေမှာကျွန်တော်ရှိရ software engineer တွေက software ဆရာဆရာကြီးတွေကအကောင်းဆုံးဆိုပြီးတော့ကျွန်တော်ဖြည့်ရှင်းချက်တွေဆုံးရလို့ပေါ့ user အယောက်9000ရှိတယ်အဲ့9000ကိုတစ်ပြိုင်တည်း message ပို့ရမယ် looping ပတ်ပြီးတော့ပို့တဲ့အချိန်မှာလည်း9000မှာ fragmentation quota variation quota ကတော့တချို့က email နဲ့ပို့ရမယ်တချို့ကဖုန်းနဲ့ပို့ရမယ်တချို့က app summon နဲ့ပို့ရမယ်အဲ့တော့ကျွန်တော်က looping တစ်ခုပတ်နေဒုံးပါပဲ looping ပတ်ပြီးတော့9000လောက်ပို့မှာဟုတ်တယ်မလားပတ်နေဒုံးပါပဲ user alike မတူညီတဲ့ notification algorithm တွေကိုပြောင်းလဲသွားမယ်ဟုတ်ပြီလားဒီအစင်းလေးကိုကျွန်တော်ကလက်တွေလာပြီးတော့ program ရေးကြည့်ကြမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်နံပါတ်1ကအချိန်ကိုချက်ကြည့်မယ်အချိန်က3မိနစ်ဆိုရတယ်အဲ့ဒါအဲ့တော့နံပါတ်1က strategy pattern ဆိုတော့ကျွန်တော်တို့မှာ advanced မှာ1မဟုတ်တော့ဘဲနဲ့2ကို strategy pattern လို့ထားလိုက်မယ်နော် advanced မှာ time sheet တစ်ခုတည်ဆောင်မယ် 2_sdredeg1 strategy pattd PADD ရာပတ်တာနော်โอเคအဲ့တော့ကျွန်တော်ကလာပြီးတော့ strategy pattern ကိုတိဆောက်လိုက်ပြီ strategy pattern မှာကျွန်တော် right click ထောက်ပြီးတော့ php class တစ်ခုတိဆောက်မယ်အခု class name ကိုကျွန်တော် class mode interface တိဆောက်မှာလို့ပြောပြီးတော့ကျွန်တော်တို့ရဲ့ notify notify ဆိုတဲ့ interface လေးကိုတိဆောက်လိုက်မယ်ဒီကနေပြီးတော့ကျွန်တော်တို့ဗာလဲဒီမှာလေ့လာခဲ့တာ notify ဆိုတဲ့ interface လေးနော်အဲ့တော့ notify ဆို interface လေးတိဆောက်ပြီးဝါပြီ။သူကဘာလုပ်မှာလဲဆိုတော့ပြည့်တဲ့ notification လေးဆိုင်အောင်နေမယ်။အဲ့တော့ပြည့်တဲ့ notification လေးဆိုင်အောင်နေမယ်ဆိုတော့သူ့ကိုကျွန်တော်က public function ဆိုပြီးတော့ implement method တစ်ခုတိဆောက်ပေးလိုက်မယ်ဆန်ဆိုပြီးတော့ဟုတ်ပြီနော်။ပြီးမှကျွန်တော်ကနောက်ထပ် class တစ်ခုနောက်ထပ်ကျွန်တော်တို့ကဒီမှာ class 3ခုရှိသေးတယ်။ဒီမှာလဲ email notify နဲ့ဖ
phone notify နဲ့ sms notify အဲ့ဒါလေးတော့တည်ဆောက်ကြမယ်အဲ့တော့ကြာပြီးတော့ right click ထောက်တယ်နော် php click ဆိုပြီးတော့ email email notify notif notify တော့ email notify ကဘယ်လို implement လုပ်ထားမလဲကျွန်တော်တို့ရှေ့မှာပြောခဲ့တဲ့အတိုင်းပဲ implement လုပ်မယ် notify notify ဆိုရဲကျွန်တော်တို့ရဲ့ notify ဆိုရဲ interface ကိုနော် notify interface ကို implement လုပ်ပြီး implement ထည့်ရမယ် action method ဆိုပြီးထည့်လိုက်ပါဒီမှာလာပြီး order enter ခေါ်လိုက်တာနော် intermediate message ကိုလေ့လာကြပါဦးဒီမှာကျွန်တော်လုပ်ငန်းတွေအများကြီးလုပ်ပါအခုတော့ကျွန်တော်စမ်းတက်တဲ့အနေနဲ့notify notification send using using email စာလို့ပြောရမှာနော်โอเคဒါ email အတွက်အဲကျွန်တော်ဒီမှာ3ခုတိစောက်ပါတယ်နော် email နဲ့ user ရရှိတယ်ဖုန်းနဲ့ user ရရှိတယ် sms user ရရှိတယ်ဒီတော့ကျွန်တော်ကအခုကဖုန်းဘောတိစောက်အောင် new ဆိုပြီးတော့ page we class visual mb phone notify notify ဖုန်းတို့ကြောင့်လည်းကျွန်တော် class တစ်ခုပဲတိစောက်ပါပဲသူ့ကြောင့်လည်းကျွန်တော် implement လုပ်ထားမယ်ပါဘာလို့လဲကျွန်တော် notify okay implement လုပ်ထားရင် implement method ထည့်ရမယ်ကျွန်တော် send ဆိုပြီးထည့်ချလိုက်မယ်ပြီးတော့ဒီမှာလာပြီး echo တစ်ချက်လုပ်လိုက်မယ်ECHO echoNotification SEND sent by phone ဆိုဖုန်းစာလို့ပြောရမယ်နော်ဖုန်းစာ Okay what that အဲတော့ကဒီ implement method နှစ်ခုရှိသွားရယ်နော် email notify ရယ် phone notify ရယ်အဲတော့နောက်တစ်ခုကျွန်တော်ဒီဆောက်အောင် new ဆိုပြီးတော့ PHP class ဒီခေါက်ကျတော့ဖုန်းရယ် email ရယ်ပြီးတော့ SMS notify notify လို့ပြောလိုက်မယ်ဒီလဲ class တစ်ခုပဲသူ့ကိုကျွန်တော်က implement လုပ်ထားမယ်ဘာလို့လဲဆိုတော့ကျွန်တော်က email notify ပေါ့နော် implement လုပ်ပြီး implement method ထည့်မယ် send ဆိုရင် method နော်၎င်းပေါ်မှာကျွန်တော်က echo တစ်ခုထုတ်ထားမယ် notification send by sms လို့ပြောထားမယ်နော် okay what then ကျွန်တော်တို့ကအဲ့ဒါဆိုရင် class 3ခုရှိပြီ email notify ရယ် phone notify ရယ် sms notify အမှကျွန်တော်ကအဲ့ email ရော phone ရောSMS notify ဆိုရဲ class ဟိုဒီသုံးခုလုံးကဘာလို့ notify ဆိုရဲကျွန်တော်တို့ interface ကို implement လုပ်ထားတယ်လက်တွေ့ကျွန်တော်တို့တုံးကြည့်အောင်လက်တွေ့တုံးမဲ့တော့ဒီမှာ right click ထောက်ပြီးတော့ new ဆိုပြီးတော့ php class နဲ့ကျွန်တော် user ရ user လို့ပြောလိုက်မယ်၎င်း php user class ထဲမှာတော့ကျွန်တော်တို့က constructor တစ်ခုပဲထည့်လိုက်မယ် public function underscore construct ဆိုပြီးတော့ com ဟုတ်ဘူး matching method ရများတယ် construct နာအဲ့ဒီမှာကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ dollar sign object ဆိုပြီး object တစ်ခုတည်ဆောက်လိုက်မယ်။နောက် object new ဆိုပြီးတော့ကျွန်တော်က email notify လို့ပြောလိုက်မယ်။အဲ့ဒါဆိုကျွန်တော်တို့ကအဲ့ email notify အနေနဲ့ SEND send အောင်လုပ်ရင် email notification ရဲ့ send တန်ဖိုးဖြစ်တယ်။အဲ့ဒီကျွန်တော်တို့က notification send using email လို့ပြောရတယ်နော်။အဲ့တော့အခုကျွန်တော်လက်တွေ့ run မယ်။ run ကြည့်တော့ကျွန်တော်ဒီအပြင် index.php မှာနော်။အပြင် index.php မှာလာပြီးတော့ကျွန်တော်တို့ events တဲက to_strategy_pattern နေရာမှာ user.php ကိုခေါ်ထားမယ်နော်။ရပြီအဲ user page view ကိုခေါ်ပြီးတော့ user page view ကိုစပြီးအလုပ်လုပ်တာ ਨੇ construct ကိုခေါ်ပြီးလိမ့်မယ်လောတယ်တော့ဘာမှခေါ်ပြီးမှမဟုတ်ကျွန်တော်မှ let it run ပြမယ် page bn ကို let it run ပြမယ်ဆိုတော့ server run ထားလား server run ထားရတယ် server ချက် run ပြီးတာ okay okay အဲ page bn ကို let it run ရမယ်ဆိုရင်ဘာမှမတွေ့အောင်ဟိုမှာ run ကြည့်ပြီးကျွန်တော်က hard reset ချတယ်ဘာမှမတွေ့အောင်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီမှာ live user ကို invoke မလုပ်ထားလို့နော်လမ်းမျိုး invoke လုပ်ပြီးရမယ် user ဆိုပြီးတော့ရပြီအဲ့ဒါဆိုကျွန်တော် run လမ်း run လိုက်ရင် feed error email notification not found နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီမှာ live require once ကိုလာမထည့်ထားလို့နော်အဲ not မျိုးဆိုတော့ autoloader function သုံးပေါ့နော် autoloader class တွေပါသုံးလို့ရတယ် composer autoloader spr autoloader နဲ့သုံးလို့ရအခုတော့ကျွန်တော်ကအလွယ်ပဲတစ်ချက်လုပ်လိုက်မယ်နော် phone notify ပြီးရင်ကျွန်တော်က profile ဆိုပြီးတော့SMS notify ပြီးရင်သူအားလုံးရဲ့ပုံမှန်မှာကျွန်တော်ရဲ့ interface ကို implement ဟို require လုပ်ပေးထားလိုက် notify နော်အဲ့ဒါဆိုတော့ကျွန်တော်ပြောင်းလာရှိအောင်မဟုတ်တော့ဘူးလာရလာရင် notification send using email ဘာကြောင့်လဲကျွန်တော်က email နဲ့ notify လုပ်မယ်လို့ပြောထားလို့တကယ်လို့ကျွန်တော်က email နဲ့ notify မလုပ်ဘဲနဲ့ phone နဲ့ notify လုပ်မယ် PHOLE phone နဲ့ notify လုပ်မယ်ဆိုလည်းရတယ်အဲ့ဒါဆိုရင် notification send by phone စားရနော်ဒီကျွန်တော် SMS နဲ့ notify လုပ်မယ်ဆိုရင်လည်းnotification sent by sms လို့လာပြောလိုက်မယ်နော်အဲ့တော့ဒါကတော့ကျွန်တော်ဟို strategy pattern အစလေးပေါ့နော်အလုံးမပြီးသေးဘူးနော် strategy pattern အနှစ်တာရမရောက်သေးဘူးကျွန်တော်ဒါအစလေးပဲအဲ့တော့တခြားစဉ်းစားကြည့်မယ်ဆိုကျွန်တော်က notify ဆိုရင် interface တစ်ခုရှိတယ်ဒီထဲမှာကျွန်တော်က notify ကို implement လုပ်ထားတယ် email notify phone notify နဲ့ sms notify လို့ရှိတယ် user ရဲ့အနေထားပေါ်မူတည်ပြီးတော့ကျွန်တော်ကဘယ် algorithm သုံးပါလဲဆိုတာအပြောင်းအလဲလုပ်ပေးသွားတယ်နော်
ုလိုတဲ့တော့ကျွန်တော်ကအသေးကြီးလာထည့်ထားတာပေါ့မိတ်ဆွေအနှစ်တာတော့မခံစားမိသေးဘူးလေနော်အခုနောက်တင်ကစားနှစ်ခုလောက်တော့မိတ်ဆွေသဘောပေါက်သွားပါပါအခုတော့မိတ်ဆွေတဆင့်စီသွားတာလေးကိုသဘောပေါက်ထားလိုက် notify interface ရှိတယ် email notify phone notify sms notify user နဲ့ကျွန်တော်က notify ကိုစိတ်ကြိုင်လန့်ချိန်ရမယ်ဟုတ်ပြီနော်အဲ့နောက်တင်ကစားမှာကျွန်တော်တွေ့မယ်နောက်တင်ကစားကြရင်ကျွန်တော်ကဘာလုပ်မလဲဆိုတော့မတူညီတဲ့ user ဘာပုံတွေမတူညီတဲ့notification ကိုလှမ်းပြကြည့်အောင်မယ်နော်ကျေးဇူးများဒီမှာ1499 strategic.org ပါ